အားလုံးပဲမင်္ဂလာပါပိဖူမိုက်ချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ကျွန်တော်ဖတ်ပြပေးမယ့်အကြောင်းအရာကတော့ဒေါက်တာဖြိုးတီဟာကြီးတာထားတဲ့စိတ်အညစ်အကြေးများဆိုတဲ့စောင်းမားလေးပဲဖြစ်ပါတယ်ဒီစောင်းမားလေးထဲမှာကျွန်တော်တို့ရဲ့စိတ်တွေကိုညဉ့်ဉျေးစီမဲ့အကြောင်းအရာတွေကပါတွေ့တယ်ဘာကြောင့်အခုလိုမျိုးတွေဖြစ်နေကြတာလဲဆိုတဲ့အကြောင်းအရာတွေအပြင်ဘယ်လိုရှင်းချကြမ
Say in ye a jimia. Diluas say kong shi de. Duaro say kong machu, yo mare. Satapin, genodo pure jarebo. Daria, do the bow, toka pigeon. My pigeon a boma moody beetle quaja tara. Toto, say so let the poga. Edilo, a puma hoeing, a meso bureau, yet he pia piolo meow. Do mea pomaro, meoma tapi me. Go ye say ga, a jang jang nija, pull on yana rishide. Luta lauter team a pippy me, Toda trapido, say so near Ari Shide. Dear to a general sima, do yali shide say in yeji gumu miawichemare. Tona die, Saharo shiva lime, Payachu nale me ludo, miole mare. Number de, loba. Logan dia shiba ma, a gong liba bare. Luria, eh, liba umiaginga, lujin jare. Yabi, dimiagine. ဆုံးရှုံးသွားရင်တော့ခံစားကြရရတယ်။ဒါတွေဟာလောဘကိုအခြေခံထားတာပဲ။ဥပမာစာရေးတွေပဲထား။လူတွေကြိုက်ဖို့ကြည်ရပြီးတော့ရေးတယ်။လူကြိုက်သွားကြတယ်ပေါ့။ချီးမွမ်းခံရတယ်။အဲ့ဒီကနေအချွေအရင်တွေများလာတယ်။စာဖေးပရိသတ်တွေ လူကြိုက်များဖို့ကတည်းကထားလာတယ်။ကိုယ့်ရဲ့ဖန်တီးတွေးခေါ်မှုတွေကမလွတ်လပ်တော့ဘူး။အရေးအသွေးတွေကြာစင်းလာတယ်။လောဘဆိုတဲ့စိတ်အညစ်အကြေးကကိုယ့်ကိုမသိမသာဒုက္ခပေးနေတယ်ဆိုတာဥပမာသေးသေးလေးပြလိုက်တာပါ။ကိုယ်လုံးနေတဲ့အလုပ်ကိုယ်ပဝင်ခြင်းကလူတွေနဲ့ချိန်ထိုးပြီးလဲစဉ်းစားကြည့်နိုင်ပါသေးတယ်။နံပါတ်နှစ်ကတော့ဒေါသပါ။လူတွေတိရစ္ဆာန်တွေအပေါ်မှာဒေါသထွက်ကြတယ်။ ဘာလုပ်လိုက်လို့ဘယ်လိုစကားပြောလိုက်လို့အခုကားရီစီးပြီးသားဦးငှက်ချေးပါချလိုက်လို့စသဖြင့်ပေါ့အဲ့ဒီအပြင်တက်မဲ့အပေါ်မှာလည်းဒေါသတွေထွက်ကြတယ်ကားရီယာပြပြန်ပြီအရေးတဲ့ဒီဖုန်းကလည်းပြက်နေတယ်ဒီလိုမျိုးတွေနေစဉ်ဘဝမှာပြောမိတတ်ကြပါတယ်တတော်ဝါတွေအပေါ်ဒေါသမထွက်မိဘူးကတော့မေတ္တာတရားကိုကျင်းစာတရားတွေလိုပါတယ်အကျံပတ်စစ်တက်လိုမျိုးကြတော့မေတ္တာတရားထားဖို့ခက်ပြန်းရော အဲ့ဒါကြတော့ကိုယ်ပါလုံးနိုင်နေဆိုတဲ့ဘက်ကိုစိတ်ခွန်အားတွေပြောင်းဖို့ပြီးထိန်းနာမျိုးလုပ်ကြည့်ပါ။တမယ်ရီအဖြစ်ဖြစ်တွေအပေါ်မှာဒေါသထွက်ရင်ကြတော့မှန်ကန်စွာနှလုံးသွင်းခြင်းပါဠိလိုဆိုရင်တော့ယောနိတော်မနတိကာရအင်္ဂလိပ်လိုဆိုရင် positive thinking ဒါတွေလိုတယ်ပေါ့။ဥပမာကားပြတ်တယ်ဆိုတာတော့ဆဲဆိုမနေပဲနဲ့ဟုတ်ပြီ။ကားကတော့ပြတ်သွားပြီ။ဘယ်လိုပြင်မလဲ။ကိုယ်သွားစရာရှိတဲ့ခရီးကိုဘယ်လိုဆက်သွားမလဲ။ စိတ်တူရတာတတ်တာမယ်အလုပ်လည်းတွင်မယ်ပေါ့နံပါတ်3ကတော့မောဟလူတိုင်းတစ်နေ့တရားမှာကိုတည်တယ်ဒါပေမဲ့မီလျော်နေကြတယ်ဘယ်တော့မှမတည်တော့မဲ့လူတွေလို့အမုန်းနေပွားမာနတွေထားလောဘတွေများမလုံတင်တာကိုလုံလုံတင်တာကိုမလုံဒါကြောင့်တရားနာတာတရားစာအုပ်ဖတ်တာကိုယ်ပုံဝင်ခြင်းမှာမြင်တွေ့နေရတဲ့ သင်ခါရတဘောတရားတွေကိုစင်ကျင်ကြည့်တာတွေနဲ့ကိုယ့်ကိုယ်ကိုပြန်ပြီးတော့တတိပေးတင်ပါတယ်။နံပါတ်4ကတော့ဟီရီအော်တပါတရားကင်းမဲ့ခြင်း။ဟီရီဆိုတာကမဟုတ်တာလောက်ရမှာကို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 ရှက်တာ။အော်တပါကတော့သူတပါကဲ့ရင်မှာကိုရှက်တာကြောက်တာ။ဒါတွေကင်းမဲ့နေရင်လည်းစိတ်အညစ်အကြေးပဲ။ဒီနေ့ခေတ်ကရုပ်ဝတ္ထုဆန်လာတယ်။အောင်မြင်မှုချမ်းသာမှုနာမည်ကြီးဖို့ဒါအရေးကြီးဆုံး။ဘာပဲလုပ်
တ်တွေကိုဥသာပေးလာကြတော့တယ်။အဲ့ဒီတော့ဒီလုံရက်တွေကလွဲနေလို့ဝိုင်းပြောနေကြရင်တောင်။ဒါငါ့ကိုမနာလို့လို့ပြောတာ။ဝေဖန်သူတွေကိုဂရုမစိုက်ဘူး။စသဖြင့်တုံ့ပြန်လာရော။တကယ်ကအဲ့ဒါခိုင်မာပြတ်သားတာမဟုတ်ဘူး။အရှက်မရှိတာ။အခုဆိုလေကြီး။တပီလုံးနဲ့တစ်ဖွဲ့ဖြစ်နေတာကိုဂရုမစိုက်ဘူး။ကိုကြောင့်လူပေါင်းများစွာဒုက္ခရောက်ရတာလေ။
အေးစီပဲဆိုတော့ဒီဟိရိဥတ္တပတရားတွေခေါင်းပါနေတာပဲပေါ့ဒါကြောင့်လေဒီတရားနှစ်ခုလောကကိုစောင့်ရှောက်တဲ့တရားတွေလို့လဲဆိုကြတယ်နံပါတ်5ကတော့မာနမာနကိုကောင်းတဲ့ဘက်ကလည်းပြောကြတာရှိတယ်ဥပမာငါဘဝကိုသူများအောက်ချနောက်ချမဖြစ်အောင်ကြိုးစားမယ်မြန်မာကိုကဘာကအထင်မသေးရအောင်လုပ်မယ်စသဖြင့်ပေါ့သို့တော့သူ့အတိတ်ဘဝကတော့မယူကျူး ထောင်လွားတယ်မောက်မာတယ်ဘဝင်မြင့်တယ်အောက်ခြေလွတ်တယ်ဆိုတဲ့သဘောရှိတယ်ဗုဒ္ဓဘာသာမှာရှစ်ခုကတော့ရင်ထီချင်းငါးပါးနဲ့ရှစ်ခုရတယ်ဆိုတာကမာနကိုပယ်သက်ခိုင်းတာပါပဲရှစ်ခုပူဇော်ဖူးမြော်မှန်လျှော့ဆိုပြီးတော့ရွတ်ဆိုကြသလိုပေါ့မာနဟာလေဒီစိတ်အညစ်ကြေးတွေဟာတစ်ခုဖြစ်ပါတယ်ဒါဖြစ်ရင်မာနဟာဘာတွေပြဿနာပေးသလဲစဉ်းစားကြည့်ကြရအောင်ကျွန်တော်ဆိုရင်ဘဝင်မမြင
အင်းမေမကောင်းလို့ပါသို့တော့ဒီလိုလူမာတောင်းမာနာကနည်းနည်းရှိသေးတယ်ဥပမာကိုထက်ငယ်တဲ့သူတွေရေးတဲ့စာကိုတိတ်အလေးထားပြီးတော့မဖတ်ချင်တာမျိုးဒီလောက်ကတော့ငါတီးပြီးသားပါဆိုတဲ့စိတ်အစွဲနဲ့ဖတ်တာပေါ့သင်တန်းတွေတက်ကြလဲဒီလိုပဲတချို့ကငါမတက်မဖြစ်လို့ဒါလာတက်တာဒါတွေများငါတိပါတယ်ဆိုတဲ့မာနာနဲ့လာကြတာဒီတော့သင်တန်းအချိန်သာပြည့်သွားတယ်ဘာမှမသင်ယူလိုက်ရဘူးလေ့လာခြင်းနဲ့မျက်စိနဲ့သာကြည့်မယ်ဆိုရင်ပြောနေတဲ့အကြောင်းအရာကကိုတိထားပြီးဖြစ်တာတော့သူဘလို့လေးတင်ပြသွားတယ်ဘလို့အတ္တိပတိလေးတွေလှုပ်သွားတယ်စသဖြင့်လေ့လာနိုင်တာပေါ့ဒါကြောင့်မာနာကြီးတဲ့သူဟာသင်ယူမှုမှလည်းပြဿနာရှိတယ်တရားဟောရတာလည်းခက်တယ်ဆုံးမရလည်းခက်တယ်ထောက်ပြဝေဖန်ရလည်းခက်တယ်နောက်တစ်ချက်မေတ္တာတုံမှာပါပါတယ်မာမာနထောင်လွှားသူမဖြစ်ရဘူးတဲ့မေတ္တာတုံရဲ့ရှေ့အပိုက်တွေကမေတ္တာထားဖို့လိုအပ်တဲ့အခြေခံစိတ်နေစိတ်ထားတွေကိုဟောထားတာအဲ့ဒီတော့မာနကြီးပြီးတော့ထောင်လွှားနေတဲ့သူဟာမေတ္တာထားနိုင်မှုမလွယ်ပါဘူးကိုယ်အိမ်ကအိမ်အကူဆိုမတူသလိုမတန်သလိုဆက်ဆံပဲနိုင်လို့ရတဲ့သူကိုနိုင်မယ်မင်းအစ်စ်နဲ့ငါကူများဘာညာပေါ့ဒီတော့ဒီလူဟာဒေါသလည်းဖြစ်လွယ်တယ်သူကိုယ်တိုင်လည်းမအေးချမ်းဘူးတတိယတစ်ခုကအစင်မပြေမှုတွေကြုံရတဲ့အခါမှာပြိုလဲလွယ်တယ်လောကန်တရားအကောင်းလေးပါးနဲ့ကြုံရချိန်မှာထောင်လွှားမောက်မှာခဲတော့အဲ့ဓာတွေမရှိတော့တဲ့အခါမှာဒုက္ခရောက်ရရောဓာတွေဟာမတည်မြဲဘူးလို့တွေးထားတဲ့သူတွေကမမတက်ဘူးမထောင်လွှားဘူးဘယ်သူကမဆိုလီလီဆာဆာဆက်ဆံတယ်အဲ့ဒီအခါပြန်ကြတဲ့အချိန်ရောက်လာရင်လည်းအနည်းနဲ့အများတည်ငြိမ်နေကြတယ်မန်တက်တယ်မောက်မာတယ်ဆိုတဲ့နေရာမှာအသေးစိတ်ပြောရမယ်ဆိုအမျိုးမျိုးရှိပါသေးတယ်။ကိုယ့်ရဲ့လှပခြင်းအပေါ်ကိုယ့်ရဲ့ငယ်ရွယ်မှုအပေါ်ကိုယ့်ရဲ့ပညာဥစ္စာပစ္စည်းယာဉ်နောက်ဆုံးကျန်းမာနေကောင်းရင်တောင်အဲ့ဒီပုံမှာအခြေခံပြီးတော့မှန်တက်တက်ကြပါတယ်။ကိုဘက်ကငါ့ကိုမကူးနိုင်ဘူးလို့ငါကဘယ်လိုကျန်းမာတာလို့ပေါ့။လူပဲလေတနေ့တော့အိုလာနာလာမှာပါပဲ။တဘာဝတရားပဲကိုယ့်ကျန်းမာနေမှုအပေါ်မှန်တက်ခဲ့တော့နေမကောင်းဖြစ်ရင်တော့စီကံမပြတော့ဘူးငါကဘာမှမဖြစ်ဘူးဆိုပြီးတော့ကြိတ်ခန်းတယ်ဒီတော့အချိန်မနှောင့်သင့်မယ်နဲ့နှောင့်ရတယ်ဒါကမာနကပေးတဲ့ဒုက္ခတွေပါပဲနံပါတ်6ကတော့အိတ်တာမစ္စရိယအိတ်တာဆိုတာကသူများရတယ်လို့ကိုရမနေတဲ့အတွက်မကျေနပ်တာမနာလို့ဖြစ်တာမစ္စရိယကတော့ကိုရတယ်လို့သူများရသွားမှာကိုဝင်တူတာဒါတွေကလည်းတော်တော်များများမှာတွေ့ရတတ်တဲ့စိတ်တွေပါလုပ်ငန်းခွင်တွေမှာတော်လို့ပျောက်စားခံရတာအလုပ်ကြိုးစားလို့ရာထူးတိုးသွားမှာကိုမနာလိုတာမိသားစုတွေထဲမှာအကြီးဆုံးကအငယ်ကိုအလက်ကအငယ်နဲ့အကြီးကိုစသဖြင့်မနာလိုတာတွေရှိတတ်ပါတယ်နောက်ပြီးကျွန်တော်ကိုယ်တိုင်ပဲဆိုပါတော့ကိုစာအုပ်ရောင်းရတယ်ဆိုရင်အကောင်တခြားစာအုပ်တောက်ကလည်းအဲ့လိုပဲရောင်းနေရတယ်ဆိုစိတ်ထဲမှာမစ္စတရီယာကဝင်လာတယ်အနည်းဆုံးတော့ကိုကအယောင်ရဆုံးနံပါတ်၁သူကနည်းအဲ့ဒီလိုဖြစ်ချင်တာပေါ့လက်ကသာသူ့ရဲ့ post off မှာ congratulation သွားမှန်နေရတာနောက်ပြီးအဲ့ဒီစိတ်တွေကကိုနဲ့မတိမ်မရေးလောက်ရှိနေတဲ့နေပယ်ချင်းနဲ့ဆက်ဆက်နေတဲ့သူတွေအပေါ်မှာပို့ပြီးတော့ဖြစ်လွယ်ပါတယ်ကိုထက်တိတ်မြင့်လွန်နေရင်တိတ်ပြီးတော့နေကြလွန်နေရင်နေပယ်ချင်းမသက်ဆိုင်တဲ့လူတွေအပေါ်ဆိုရင်ဖြစ်ခဲပါတယ်ဥပမာ Harvard တက္ကသိုလ်ကဖွဲ့ရပြီးတော့နာဆာမှာအလုပ်လုပ်နေတဲ့မြန်မာတယောက်ရှိတယ်ဆိုပါတော့ငါတို့မြန်မာတွေကွာဆိုပြီးတော့ဂုံယူတယ်
မိုးရီတာထားနိုင်တယ်။ကိုနဲ့ငငယ်ကဆေးကြောင်းအတူတူတက်ခဲ့ပြီးအခုအမေရိကကိုရောက်နေတဲ့သူဆိုရင်တော့ဒီကောင်ငငယ်ကဘလို့ပါဘာညာပါပေါ့ပြောမိတတ်ကြတယ်။နည်းနည်းတော့ဖြစ်ဖြစ်တော့မကောင်းကြောင်ပြောလိုက်ရမှာနေသာထိုင်သာရှိကြတယ်။ဖြစ်တာကတော့ဖြစ်နေကြတာပဲ။တတိတဲ့ထိနိုင်ပြီးတော့မိုးရီတာပွားနိုင်အောင်တဖြည်းဖြည်းစူးစမ်းတဲ့သူရဲ့နည်းနည်းတော့မကောင်းပြောတဲ့သူရဲ့ပျက်စီးရပျက်စီးချောင်းကိုပါကြံတဲ့သူရဲ့ဆိုပြီးတော့ပဲကြွားချကြတာပါ။နံပါတ်9ကတော့ပြက်လွင်ခြင်းပါ။လူကတနည်းအားစိတ်ကတနည်းအားပြောရရင်ကိုယ့်ရဲ့စိတ်ကပြစ်စုံပန်တက်တဲ့ကိုမနေနိုင်ဘူး။ဘယ်ရောက်နေသလဲဆိုရင်အတိတ်ကိုရောက်ချင်ရောက်နေမယ်။အနာဂတ်ကိုရောက်ချင်ရောက်နေမယ်။အတိတ်ကကို့အမားတွေကိုနောက်ထားရချင်ရနေမယ်။တယောက်ယောက်ကကို့ပေါ်လှုပ်ခဲတာတွေကိုဒေါသထွက်ချင်ထွက်နေမယ်။အတိတ်မှာပိတ်မိနေတယ်ပေါ့။အခုဆိုရင်လေတော်တော်များများကမျောလင်းချက်မဲ့နေကြတယ် homeless ဖြစ်နေကြတယ်ဒီတော့စိတ်ဆင်းရဲကြတယ်အနာဂတ်အကြောင်းကိုမတွေးနိုင်ပဲဘယ်နေပါမလဲသို့တော်လေတက်နိုင်တယ်လောက်လက်ရှိကိုအာရုံစိုက်ထားနိုင်ရင်တန်ဖိုးထားတဲ့ရင်စိတ်ပူပြီးတော့အေးချမ်းရတာပေါ့ဘာသာရေးရှုတော့ငါကြည့်ပြီးတော့ရေးမယ်ဆိုရင်တော့တခြားအချက်တွေရှိပါလိမ့်ဦးမယ်သို့တော်ကိုကိုတိုင်းရောကိုပတ်ဝန်းကျင်ပါပါအတွေ့များရတဲ့အချက်တွေကိုပဲရည်ထားတာပါမနက်မိုးလင်းလာရင်မျက်နှာသစ်သွားတိုက်အညစ်အကြေးတန့်စင်ကြသလိုဒီအချက်ကိုချက်ကိုလည်းချက်လစ်လေးလုပ်ပြီးတော့သတိထားတန့်စင်ကြည့်ပါလူကြိုက်များတဲ့နောက်ကိုလိုက်ပြီးတော့စားရေးချင်းကစားလို့လုပ်ငန်းလုပ်တဲ့အခါမှာစီးပွားပြိုင်ဘက်ကိုမကောင်းပြောတာနောက်ကျောကိုဓာတ်နဲ့ထိုးတာနောက်ဆုံးအခုအာနာသိညာအထိဒီစိတ်အညစ်အကြေးတွေနဲ့ပတ်သက်ဆက်ဆက်နေပါတယ်လက်ညစ်ပတ်နေသလိုပေါ့အရင်ဆုံးဒီလက်နဲ့ကိုယ်တိုင်စားမိရင်ကိုကိုကိုဒုက္ခပေးတယ်ဒီလက်နဲ့ပဲသူများရဲ့အစားအသောက်ပြင်ဆင်ပေးတိုင်းရင်စားတဲ့သူလည်းဝမ်းလျှော်မယ်စိတ်အညစ်အကြေးဆိုတာကလည်းဒီလိုပါပဲသူတစ်ပါးကိုဒုက္ခပေးတဲ့အဆင့်လောက်ထိရောက်သွားနိုင်တယ်လို့ကိုချင်းတိတ်ခါအတိစိတ်နဲ့ထိန်းထားနိုင်တဲ့ဆိုရင်တော့ကိုကိုကိုတော့ပြန်ပြီးတော့ပူလောင်နေစေတတ်ပါတယ်အင်းညီမအညစ်အကြေးပေးဆုံးသွားတဲ့ဆိုရင်မြန်မြန်လျှော်ဖို့ရင်ထည့်ရလွယ်ပါတယ်ကာလာတစ်ခုကြာသွားရင်ပြန်လျှော်ရခတ်သွားတတ်တယ်အဲ့ဒီထက်ဆိုလို့ဘလို့မှချွတ်မရဘူးဆိုရင်ဒီအစွန်ထင်းတွေကတာမန်လိုပဲထင်တာတတ်ကြတယ်ငါကမရဘူးဒေါသကြီးတယ်လူဆိုတာကလောဘရှိမှအောင်မြင်တာစသဖြင့်ညစ်လို့ညစ်နေမှတောင်မတည်တော့တဲ့အနေအထားမျိုးတည်းဖြစ်လာနိုင်တယ်ပေါ့ဒါကြောင့်ဒီအညစ်အကြေးတွေဟာကျွန်တော်တို့မှလည်းရှိတယ်စာဖတ်တဲ့သူတွေမှလည်းအနည်းငယ်များရှိနိုင်တယ်တဲ့နဲ့စောင့်ကြည့်ပြီးတော့နည်းနည်းတည်းများနေအောင်လုပ်ကြိုင်မှုလိုပါတယ်။အထူးကားကတော့စိတ်ကောင်းရှိဖို့ကပထမဆုံးတဲ့စကားမှာငါဘသူပေါ်မှာမှမယုံမှဘူးဆိုတဲ့အစင်းလောက်တင်ရက်မနေပဲနဲ့ဗုဒ္ဓရည်ရွယ်ထားတဲ့စိတ်အေးချမ်းကြည်လင်ခြင်းအစင်းထိသွားဖို့ပါပဲ။